သားပါလဲဆိုလို့ရှိရင်เนาะဒီထိုင်ဝမ်ကလေးเนี่ยสายเนี่ยเจ้ายาဒီมาするしょရှင်ဒီထိုင်ไต้หวันကလေးเจ้าဒီเปลี่ยวซုံးเนี่ยตัวอยาก120จอที่ดาชิณีได้เลยสุดะทะเนินเจ้ายาပါโอเคပါครับ ဟုတ်ပါတယ်ဒါကတော့ဒီပေါ်တော့ပြီးခဲ့တဲ့ရက်ပိုင်းအတွင်းကဆိုလို့ရှိရင်ဒါထိုင်ဝဲမှာငလင်လှုပ်သွားခဲ့အခုဆိုလို့ရှိရင်ဒီငလင်ကြောင်ပြိုကျသွားတဲ့အဆအုံအပြည့်ကြီးတွေကဒါအသက်20အရွယ်ရှိတဲ့အမျိုးသားတဦးကိုဒါမိနေတုံးကကယ်ထားနိုင်ပြီဖြစ်ပါတယ်ဒါပေမဲ့လည်းဒီပျောက်ဆုံးနေတဲ့သူဥကြီးကတော့124ဦးထိရှိနေသေးတယ်ဆိုပြီးတော့လဲသိရပါတယ် အင်အား634လေးမကနီကျုဒါပေါ့နော်အစင့်ရှိတဲ့ငလဲရာဆိုလို့ရှိရင် February လ6ရက်နေ့က Taiwan တောင်းပိုင်းမျိုးကြီးဖြစ်တဲ့ Thailand မှာဒါဖြစ်ပွားခဲ့ရလဲဖြစ်ပါတယ်ဒီမှာဆိုရင်ဒီ18ရက်နေ့เนี่ยအဆတ်အောင်ပြိုကျခဲ့တဲ့အတွေ့အကြုံလို့ပျောက်ဆုံးသူကတော့124ဦးထိရှိနေသေးတယ်ဆိုတာကိုတော့ဒီ Taiwan အရာရှိတွေကအတည်ပြုထားလိုက်တာလဲဖြစ်ပါတယ်ရှင့် ဟုတ်ပါတယ်ဒီလတ်ရှိမှာဆိုလို့ရှိရင်ဗောနောငလင်းကြောက်တေးဆုံးတဲ့သူကအယောက်၂၀ကျော်ရှိတွားပြီဖြစ်တယ်ဆိုပြီးသိရတယ်ဒီတိုင်နန်ရဲ့ဗောနောမျိုးတော်ဒီ line chim chi ကတော့ဒီပျောက်သုံးနေတဲ့သူအများစုကပြိုချတွားတဲ့ဒီလူနေတိုက်အဆောင်ပစ္စည်းတွေအောက်မှာဗောနောပိတ်မိနေတဲ့သူတွေဖြစ်တယ်ဆိုပြီးလည်းပြောဆိုထားတယ်ဒီအဆောင်ကငလင်းချုံလှုပ်ချင်တင်းมาဗောနောပြိုချခဲ့တဲ့အဆောင်နေတဲ့ကတာတလုံးပာဝင်လဲပဲဖြစ်တယ်ဆိုပြီးသိရပါတယ် ဟုတ်ပါတယ်ဒီသိသုံးနဲ့သူတွေထဲမှာဆိုရင်ငွေခင်းစခလီငယ်တူလဲပါဝင်ခဲ့ပါတယ်နောက်ပြီးတော့ဒီငလှင်ကြောင့်မယ်လူပေါင်း900တန်းအရရတာဖြစ်တဲ့အပြင်နောက်ထပ်ဒါလူ62ဦးထက်မှာလည်းစေရုံမှာစေကူသားမှုခံယူနေရတဲ့အခြေအနေလည်းဖြစ်ပါတယ်ထိုင်ဝမ်သမရမာရင်ဂျိုးကတော့လူတွေကိုကယ်ဆယ်ဖို့အတွက်ကိုဒါသူတို့အနေနဲ့ကအစွမ်းကုန်ကြိုးစားသွားမယ်ဆိုပြီးတော့လဲပြောကြခဲ့ပါတယ်ဒီပြိုကျသွားတဲ့ရွှေနဂါးတိုက်ခန်းတွင်းမှာဆိုရင်လူပေါင်း156ဦးထက်မှာလည်းနေထိုင်ပြီးတော့ဒီအဆောက်အုံပြိုကျ ไอ้เฉิงอ่ะဆိုရင်ဒါလူတွေအိမ်ခြံဖြစ်တဲ့အတွက်တော့ဒီပျောက်ဆုံးနေသူနောက်ပြတ်တာတိတ်ဆုံးသူတွေကအခုလိုမျိုးပဲမြင့်တက်နေကြရလဲဖြစ်ပါတယ်ရှင့်ဒါတကယ်ကိုပဲကြောက်စီအောင်ကောင်းနေเนาะစက္ကုနှစ်တက်ဒါအမြင့်ရှိတဲ့အဆောင်ပြုတ်ကြတာဒါကြောင့်မို့လဲမလူတိတ်ဆုံးမှုလည်းရှိလဲလို့ကိုလည်းရှိခြံတီးရလဲပဲအယောက်224ဦးထိဒါပျောက်ဆုံးနေစက်ဖြစ်တဲ့အခြေအနေနေပေါ့เนาะဟုတ်ပါတယ်โอเค